ဂျက်လီဟာရောင်လင်းကျောင်းမှာတခြားသူတွေလိုပဲကွန်ဖူးတင်နန်းသားဖြစ်နေရောက်နေတာရက်တန်ကြခဲ့ပါတယ်။တရက်မှာတော့သူ့ရဲ့ပထမဆုံးချိန်ရေခဲရမယ့်တာဝန်ကိုယူရမယ့်နေ့ဖြစ်ပါတယ်။တခြားကျောင်းသားတွေလိုပဲဂျက်လီဟာလည်းတပတ်ချုံရေပုံးကြီးနဲ့ရေတဲကတောင်ပေါ်ကိုကျောင်းတော်ဒီအောင်တဲသွားရမှာဖြစ်ပါတယ်။အရေးကြီးဆုံးကတော့လမ်းတစ်လျှောက်မှာပုံးတွေကရေတွေထွက်မကျစေရပါဘူး။လမ်းမှာရေပုံးချပြီးနားလို့လည်းမရအောင်လေရေပုံးတွေကိုအခုလိုဖင်ချုံအောင်လုပ်ထားတာပါ။ကျောင်းတော်ရေမိုးတကားကိုလှမ်းမြင်ရတဲ့အကွာဝေးမှာတော့ဂျက်လီတယောက်မော်ဟိုက်နေခဲ့ကရေပုံးတွေကိုမသေးချင်းဖြစ်နေခဲ့ပါတယ်။အဲ့ဒါပြည့်ရှိမှလေးရေချောင်းရှိနေပြီးတော့ဖြတ်သွားစရာတရားလည်းမရှိဘဲနဲ့ကြောက်တုံးတွေပေါ်တက်ပြီးတော့နင်းဖြတ်သွားရမှာပါအဲ့ဒီချိန်မှာနောက်ကခွေးလက်ကတ်တာကြောင့်ဂျယ်လီကလည်းကြောင်ဝါးလန်ကနေပြေးနေရေချောင်းကိုကျော်ဖြတ်သွားနိုင်ခဲ့ပါတယ်ခွေးရလိုက်လာတော့ဂျယ်လီတယောက်လည်းဒရောတော့ပါပြေးနေကျောင်းတော်ကိုရောက်လာခဲ့ပြီးမြရေဖြည့်လိုက်တော့သူ့ရဲ့ရေပုံးနှစ်ခုစလုံးဟာရေတစက်မှမကျန်တော့ပါဘူးဘုံတော်ကြီးအရန်စိတ်ဆိုးခဲ့ပြီးဂျယ်လီကိုနောက်ထပ်ရေသွားခတ်ခိုင်းခဲ့ပါတယ်ဂျယ်လီကလည်းရေခတ်ဖို့ပြန်လာတော့လမ်းမှာအတန်တချို့ကြားရတာကြောင့်နေရန်ကိုကြော်ကြည့်လိုက်တဲ့အချိန်မှာကွန်ဖူးမာစတာတွေကွန်ဖူးလေးကျင်နေတာမြင်လိုက်ရပါတယ်အဲ့ဒီအချိန်မှာပဲဒလန်လုံးလိုက်ကိုက်ခဲ့တဲ့ခွေးကရောက်လာပြန်ပါတယ်ဂျယ်လီကလည်းနောက်ထပ်လည်းမကန့်နိုင်အောင်ဆိုပြီးအစာနဲ့မြားခေါ်ကခွေးကိုဖမ်းထားဖို့ကြိုးစားခဲ့ပါတယ်အဲ့ဒီချိန်မှာဘုံတော်ကြီးရောက်လာတာကြောင့်ဂျယ်လီကခွေးကိုအမြန်ဖမ်းကအဲ့ရအောက်ကိုထိုးထည့်ပြီးတော့အိတ်ချေအောင်ဆောင်လိုက်ပါတယ်ဘုံတော်ကြီးကဂျယ်လီကိုမတွေ့ဘဲနဲ့ဖြတ်သွားပြီးမြဲကရင်အောင်ကခွေးကတော့အသက်ရှူပြီးတည်သွားတာကြောင့်ဂျယ်လီလည်းနောက်ထပ်ပြဿနာတစ်ခုထပ်ပေါ်လာခဲ့ပါတယ်ဂျယ်လီကဘယ်သူမှမသိတဲ့နေရာမှာခွေးကိုသွားမြုပ်နှံခဲ့ပြီးမြဲအသားစားခြင်းစဉ်ဝင်လာတာကြောင့်ဝါတိုးတဲ့သွားကတယောက်တည်းကင်စားနေခဲ့ပါတယ်အဲဒီချိန်မှာတခြားကွန်ဖူတင်နန်းသားတွေကအသားကင်စားခြင်းနဲ့ဆိုကဂျယ်လီစီရောက်ချလာခဲ့ပါတယ်